ရန်ဒက်ချင်းတဲ့သူတွေကိုင်းနေတဲ့ဘန်လစ်ကလွတ်တဲ့ရှယ်ချန်နေတဲ့မေ့များအလုံးဝမင်္ဂလာပါဝက်ရှော့7 gaming ကနေပြန်လဲကြိုးဆိုလိုက်ပါရပြဒီနေ့တော့မေ့ရှိရိုးနဲ့ရန်ဒက်ချင်းနဲ့ပရိသတ်ဂျီရိုးအတွက်ဘန်လစ်ကလွတ်ပြီးတော့ရှယ်ချန်နေတဲ့မေ့ရှိရိုးလေးတွေကိုတင်ဆက်ပေးကြပါရစေစီစဉ်ကုန်မှုလည်းအချိန်ကတိတ်ပြီးတော့လိုရတာမဟုတ်တော့တဲ့အတွက်ရန်တင်ခြင်းတဲ့သူတွေလည်းတန်းစီနေတော့ပါပြီ။ဒါကြောင့်မို့လို့ကြမ်းလဲကြမ်းမယ်ဆော့ရတာလည်းကောင်းမယ်ဘန်လစ်ကလည်းလွတ်မယ်မေရှိရို9000ကိုဒီနေ့ဗီဒီယိုလေးမှာတင်ဆက်ပေးကြပါရစေ။ကဲဒါဆိုရင်တော့ဆက်လိုက်ကြရအောင်ပါ။ Mobile Legends အနေနဲ့ update buff nerf တွေကိုတခြားသောစီစဉ်တွေထပ်စားလို့ရှိရင်အခုစီစဉ်မှာပို့ပြီးတော့လုပ်ပေးထားပါရစေ။ဒီအတွက်ကြောင့်မို့လို့အခုပြောပြမဲ့မေရှိရိုးတွေကအခုစီစဉ်မှာနေမဟုတ်ပါဘူး။နောက်စီစဉ်အထိလည်းအသုံးဝင်ကောင်းအသုံးဝင်နေပါလိမ့်မယ်။နံပါတ်1Harry လောလောဆယ် Mobile Legends မှာအကိုင်းအင်းဆုံးမေရှိရိုးတကောင်ကိုပြောပါဆိုရင်တော့ Harry ကိုပဲလက်ညှိုးထိုးပြရပါလိမ့်မယ်။သူ့အနေနဲ့ရှေ့မှာတာရီမှာပျောက်နေတဲ့ဆိုပေမဲ့အခုဒီမှာတာမာကတော့ Buff တာရီလုတ်ပေးထားတာဖြစ်တဲ့အတွက်တိုင်ကိုကိုင်းနေပါရီ။အရင်တုန်းကဆိုရင် Harry အနေနဲ့ Blue Buff မပါရင်ကစားလို့မရဘူးဆိုပေမဲ့ Ambulance Sister အစ်စ်တွေကိုပြောင်းသွားပြတဲ့နောက်မှာ Common Ambulance နဲ့ရင်မန္တာလောက်အောင်လည်းကစားလို့ရနေပါပြီ။ဒါကြောင့်မို့လို့ Jungle မကစားဘဲနဲ့ Mid Lane Hero အနေနဲ့ကစားမယ်ဆိုရင်တော့မှကစားလို့ရတဲ့ဟီးရိုးမျိုးပါပြောရမယ်ဆိုရင်တော့ကင်တက်တယ်ဆိုရင်ကင်ကိုကင်သိတဲ့ဟီးရိုးဖြစ်ပါလေအာလီဂိမ်းမှာဆိုရင်တော့နည်းနည်းတက်ရလွယ်သေးတယ်ဆိုပေမဲ့လက်ကင်းရောက်သွားပြီဆိုရင်ဟဲရစ်ကိုဖမ်းမိဖို့တော့မှမလွယ်တော့ပါဘူးကောင်တာအနေနဲ့လည်း4ပြက်လောက်ပဲရှိတာဖြစ်တဲ့အတွက်လလို့စေကတော့ကင်လို့အဆင်ပြေနေပါသေးတယ်တစ်ဖက်က enemy hyper ကိုပဲခံရင်းနဲ့ကျုံမလားဒါမှမဟုတ်လို့ရှိရင်လိန်နေပတ်ပြီးတော့ပဲတက်မလားစတန်မပေးနိုင်ဘူးဆိုပေမဲ့လည်း damage ဟီးရိုးတကောင်ဖြစ်တော့မလို့ကင်ကိုကင်သိတဲ့ကောင်ပါပဲနံပါတ်2 order dအခုလက်ရှိမှာအကိုင်းတင်ဆုံးဟီးရိုးဘန်လစ်ကလွတ်နေတဲ့မေရှိရိုးကိုပြောပါဆိုရင်တော့အော်ဒက်တီဖြစ်ပါတယ်။အော်ဒက်တီအနေနဲ့လည်းပဲအယ်တီမိတ်ကိုဘဖ်ပေးထားတဲ့နောက်ပိုင်းမှာကိုင်ရရာအရင်၅ထပ်စာရင်ပို့ပြီးတော့ကောင်းသွားပြီးတော့ဒါမေ့ချ်လည်းအရန်ကိုမှထွက်လာပါတယ်။ Fiberzen 5ဆိုင်တဲ့ချိန်ဒီမှာအော်ဒက်တီရဲ့အယ်တီမိတ်ကြီးကလုံးဝတိတိတသားကြီးပါ။အဲ့လိုမှမဟုတ်ဘူးခြုံလေးကနေရှောင်းပြီးတော့ enemy ကိုတတ်ချင်တယ်ဆိုလို့ရှိရင်လည်း level 1 2 ultimate နဲ့ရင်တကောင်ကတော့ပြတ်ပါတယ်။အရှုပ်သောဖိုက်တာကြီးတွေဆိုရင်လိတ်ကင်းရောက်သွားလို့ရှိရင်အော်ဒက်တီကိုကတ်ပြီးတော့ချလို့တော့မှအဆင်မပြေတော့ပါဘူး။အဲဒီလောက်ထိတော့မှဂျန်နီတာဖြစ်ပြီးလက်ရှိအထိလည်းနက်ထားတာမရှိသေးတဲ့အတွက်တိုင်းသိတဲ့ဟီးရိုးတကောင်ပါပဲ။နံပါတ်3ဗယ်လီယာမုန်လိုက်ဆုတ်လိုက်လုတ်တက်တဲ့ဗယ်လီယာဟာလည်းပဲလောလောဆယ်မှာအကိုင်းတင်ဆုံးမိရှဲမှာပါပါရည်။သူကတော့ဘန်လစ်ကလွတ်လာဆိုရင်တော့လွတ်ပါရည်။တစ်ခါတလေကြားလို့ရှိရင်လည်းဘန်ထားတာမျိုးရှိပေမဲ့စေပွဲမှာ6ပွဲလောက်ကတော့ဗယ်လီယာကလွတ်နေရပါရည်။အိုင်နေတဲ့သူတွေဆိုရင်လုံးဝကိုကင်သိတဲ့ဟီးရိုးဖြစ်ပြီးတစ်ဖက်ကမီလီဟီးရိုးတွေကိုအနာကိုကတ်လို့မရအောင်နောက်ပြီးတော့တန်ကြီးတွေကိုလည်းနှိမ့်ကွေးပြီးတော့ထုံတိုင်းသွားအောင်စပယ်တွေခဏခဏထိရင်လဲစတန်ကဖြစ် damage ကလည်းထွက်တာဖြစ်တဲ့အတွက်လိတ်ကင်းကိုရောက်လာလီလီဗယ်လီယာနဲ့ကစားရတာအာယုံနောက်လီလီပါပဲအားနည်းချက်ဆိုလို့သွေးရမ်းကြီးမများဘဲနဲ့တခြားသော mage တွေထက်စားလို့ရှိရင်နည်းနည်းပြိုရာရေလမ်းလျှောက်တာလေးရာရေလောက်ပဲပြောစရာရှိပါတယ်ကျွန်တော်ကတော့ damage ပိုင်းမှာလည်းပြောစရာမလိုသလိုတန်းနေစီစီရေပေးတဲ့နေရာမှာဆိုရင်လည်းပြောစရာမလိုတော့အောင်ဂျန်နီပါရီဗယ်လီယာမပန်းထားတဲ့ပွဲမျိုးဆိုရင်ကိုင်မိုးအတွက်လည်းပရိသတ်ဂျီရိုကိုအကြံပေးချင်ပါရီဗျနံပါတ်၄ဇက်ရန်ကူးတည်ခြင်းတဲ့သူတွေအတွက်အကောင်းဆုံးမီဟီးရိုးတစ်ကောင်ကိုပြောပါဆိုရင်တော့ဇက်ဆိုတဲ့ဟီးရိုးကိုပဲလက်ညှိုးထိုးပြရမှာပါပဲဂျိုသားလူလူပိုကီမွန်လူလူယုံမျိုးနဲ့ပဲအတော်ကြီးကိုဂျန်နေကောင်ပါသူ့ကိုတော့ဘန်လစ်ထဲထဲပုံနေနေတာတာစိတ်ကူးလေးတောင်ရှိကြမှာမဟုတ်ဖ ೇನೆ တိုက်တတ်တဲ့သူတွေအတွက်ကတော့ရှိပါပဲဇက်ဆိုတဲ့ဟီးရိုးကတခြားသောဟီးရိုးမျိုးနဲ့မတူပဲ level 4လောက်ရပြီဆိုတာနဲ့တပတ် enemy team တစ်ခုလုံးကိုပွေပြေးနှောက်ပြစ်နိုင်ပါတယ်။နောက်ပြီးတော့ဟီးရိုးတစ်ကောင်ကိုတတ်ဖို့အတွက်လည်းခက်ခဲနေတာမဟုတ်ပါဘူး။သူရဲ့ spare combo အတွဲဆက်ကြီးကလုံးဝကြောက်စရာကြီးဖြစ်ပြီးဘွဲချိန်ကြလာလေးလေး item နှစ်ခွက်ကနေသုံးခွက်ဖြစ်လာလေးလေးတန်ကြီးတွေကိုတော့မှဖြူနိုင်တဲ့အစွမ်းရှိပါတယ်။ difficulty လည်းအရန်ကြီးမမြင့်သလိုကန်ရတာလည်းမရှုပ်ထွေးတဲ့အတွက်တိုက်တတ်တယ်ဆိုရင်တော့ဂိုင်းသိတဲ့ကောင်ပါအသာကျဲရှိသလိုအားနည်းချက်လည်းရှိပါရည်ဇက်ရဲ့အားနည်းချက်ကတော့ကိုယ့်ရဲ့အသင်းကိုအများကြီးကူပေးနိုင်တဲ့ဟီးရိုးမျိုးမဟုတ်ဘဲနဲ့တပတ် enemy hero ကိုကီးဖို့အတွက်ရယ် enemy တွေကိုများများပုတ်လုံနိုင်မှုအတွက်အဓိကအားထုတ်ရတဲ့ကောင်မျိုးဖြစ်ပါရည် team နဲ့ battle line ဆိုင်ပြီးတော့ကွန်ဘိုအကျန်းစားကြီးတွေပေးလို့ရမယ့်ဟီးရိုးမျိုးမဟုတ်ပါဘူးဒါလေးတစ်ချက်ကပဲဇက်ရဲ့အားနည်းချက်ဖြစ်နေတာပါနံပါတ်5ကက်တီတာလူလုံးစင်မှာကက်တီတာဆိုတဲ့ဟီးရိုးကလည်းပဲမတဝင်နေလားမဝင်နေဘူးလားဆိုတာကိုကြည့်စရာမလိုတော့အောင်ဒါမေးအရန်ထွက်နေတဲ့ကောင်မကက်တီတာကသူ့ရဲ့ skill 1 2 3 combo အတွဲလိုက်မိလို့ရှိရင်ဘလောက်ပဲမာရဲကောင်ကြီးဖြစ်နေပါစေသွေးကိုဖင်ခတ်အထိဂိုင်းသွားစေပါရည် mage assassin အမျိုးအစားဖြစ်တာဖြစ်တဲ့အတွက် skill တိရှာပြခြင်းတဲ့သူတွေအတွက်ဂိုင်းကိုဂိုင်းသိတဲ့ hero တကောင်ပါပဲ
နောက်ပြီးတော့အောက်ပိုင်းရန်နေမှာသာတိတ်ပြီးကတိတာကိုမတွေ့ရတာပါအပေါ်ပိုင်းရန်နေမှာဆိုရင်တော့ဂျပန်နမီဂျန်ဂလာအခြေအနေပေါ်ကြည့်ပြီးတော့ကတိတာပြစ်ကြတဲ့သူတွေလည်းများစွာရှိပါတယ်လောလောဆယ်ကျွန်တော်မျက်စိနဲ့မြင်ထားတဲ့ Red Team လို့အကောင်းဆုံး Balance ကလွတ်နေတဲ့မေရှိရိုးတွေကတော့ဒီကောင်းနေပါပဲပရိသတ်ကြီးတို့တည်တည်တာရှိလို့ရှင့်လဲကွန်မန်မှာထပ်ပြီးတော့ဖြစ်ပြောခဲ့လို့ရပါတယ်ဗျနောက်ထပ်လည်းစိတ်ဝင်စားစရာကောင်းမယ့်အကြောင်းအရာတွေနဲ့အတူပြန်လာခဲ့ပါဦးမယ်အမျိုးလေးတွေကြည့်ရတာကြိုက်နေတတ်တယ်ဆိုရင်တော့ channel လေးကိုရောဖေးရှေးကိုရော like and follow လေးပြုလုပ်ထားပါအောင်ဗျအစုံနဲ့ကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ